ลาคาเบสีเซียนนี่ภิโรจูดูไล่บาเลยเปียจนก็รอท่ายหวนนี่ဖြစ်ပါတယ်2023ခုနှစ်ဩဂုတ်လ25ရက်နေ့အတွက်တရက်စာမင်္ဂလာคาเบสีတွေကိုတဲတော့ကတ်နေနဲ့နမိတ်ဖတ်ပြီးတော့ခေါ်ကြားပြီးတော့มาဖြစ်ပါတယ်ဒီလိုနေမျိုးကတော့ကိုလုံးမယ်လို့ရည်ရွယ်ထားတဲ့လုပ်တွေရဲတင်းလုပ်ပါအင်းတိုင်းအားတိုင်းလုပ်ပါလောကကိုကျွေးကြော်ပြီးလုပ်ပါဗျာအဆင်ပြေမယ်အောင်မြင်မယ်ဖြစ်မယ်နေ့တနေ့ဖြစ်ပါတယ်နိုင်ငံကြားဖို့သွားဖို့ရည်ရွယ်ထားတဲ့လူရဲတင်းသွားပါတင်မောတက်ဖို့လုံးနေလူရဲတင်းလုပ်ပါ CTT လုပ်ခြင်း Passport လုပ်ခြင်းတွေလည်းကောင်းတဲ့နေ့တနေ့ဖြစ်တယ်လုံမသက်တည်ထောင်မဲ့လူတွေရဲတင်းနေလုပ်ပါထို့ပြင်တော့အိမ်စားပစ္စည်းရောင်းဝယ်လုပ်ငန်းအကျိုးဆောင်လုပ်ငန်းဥပဒေအကျိုးဆောင်လုပ်ငန်းအိုးလုပ်ငန်းအုပ်လုပ်ငန်းဒီလိုလုပ်ငန်းမျိုးတွေစတင်မယ်ဆိုရင်ရဲတင်းတာလုပ်ပါကောင်းတဲ့အဆင်ပြေတယ်ဖြစ်မယ်ဗျာตั้วเตนะเย็ดติตาแลนี่เย็ดติโหหญ่อนจ้าปะสู่ออกมาสวยเนาะอาชีสุสุโตตั้วจินอ่ะดิแลละบ้าฤชื่นมั้ยงวยฤวนมาเว้ยဖြစ်ပါလေဗျာมาตั้วเตนะเย็ดติตาช่องช้าเตนะเย็ดติตาฤหญ่อนจ้าปะสู่ออกมาสวยเนาะอนาสุสุโตตั้วจินกูโล่งอ่ะโล่งอ่ะช่องจินเตนะนี่ติเนဖြစ်ပါလေဗျာဒီလိုနေမျိုးမှာလက်ကြီးကလာနေနဲ့ဝတ်ဆင်ကျင်နေဆိုရင်အဝါရောင်တွေအပြာရောင်တွေတွက်ဆက်ထားတဲ့ကလာတွေဝတ်ဆင်ကျင်အဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့4224အတွက်လိုက်စတဲ့ထီကိုထိုးကျင်ရမယ်ထီစုကြည့်တယ်တိုးစီနိုင်မှာပဲဖြစ်ပါလေဒီလိုနေမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတဲ့မျိုးကိုညွန်ကြပြဆိုရမယ်ဆိုရင်တော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပတိ၄ဘတ်စိတ်ကမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာမွေးဖွားတဲ့နေ့နဲ့တန်သမီးတွေကစိတ်တရားလည်းကောင်းတယ်လူအားလည်းကောင်းတယ်အမှုပညာဉာဏ်ဉာဏ်သွေးရှိတယ်သဗ္ဗေဂိတအနုပညာမောတယ်တယုတ်ဆောင်ပကြီပပုပန္တမော့စတဲ့အနုပညာလုပ်ငန်းတွေမှာတစ်ဖက်ကန်းခတ်အောင်ရင်ကြော်ကြားကြီးပွားချမ်းသာတဲ့တဲ့နေတဲ့တာသမီဖြစ်ပါခရီးသွားလာဝါဒနာထုံတယ်ပြုပြင်ပြောင်းလဲရေးတွေကိုနှစ်သက်တယ်ဒေသန္တဘုသူတော်ရှာမိတာကိုစိတ်ဝင်စားသူတို့ရဲ့ဘဝမှာအခြေအနေပတ်သက်လာရင်တော့ကံလဲရှာတယ်ကံမကောင်းရှာပါဦးဗျဒီလိုနေမျိုးမှာမိမိတို့အတွက်ရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုရမျက်ကြီးကိုရှောက်တီးတော့ကတပတ်ကရွှေလညွန်ဟာ၄ညွန်အမွှေးတန်၄တိုင်ဖျောင်းတန်၄တိုင်ကလူပူဆိုလူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကို၄နဲ့နဲ့ရှုံးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတော့ပါဒီလိုနေမျိုးမှာမိမိတို့အတွက်ရေးကြီးတဲ့ရောင်းကုန်ပစ္စည်းတွေအများဆုံးရောင်းထွက်ခြင်းလေဆိုရင်တော့ဝါညွန့်နေလေးညွန့်နေထိပြီးတို့ပြီးခောက်ပြီးဆူတော့ပါဗျာဒါဆိုရင်တော့ပူရောင်းခြင်းတဲ့ပစ္စည်းတွေဟာတိတိတတ်တာလှိမ့်လင်းမြန်မြန်နဲ့အများဆုံးရောင်းထွက်သွားတာကိုမြတ်ဝါထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျာဤနေ့ရဲ့ဤချမ်းနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများတည်လေအောင်မြင်တဲ့အောင်မြင်ခြင်းတိုးတက်တည်တဲ့တိုးတက်ခြင်းတည်မောချမတွေ့ဖြစ်ပါစေတည်း။သွားလန်းသာလို့လာလန်းဖြောင်းပါစေတည်း။ဘေးဘေးရာဝေးကွာပါစေတည်း။မိုးစပ်ပန်းမှာလန်းဖြာနိုင်ပါစေတည်း။အောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်တော်ထိုင်အောင်နေရလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်သေးလေပို့တာလိုက်ရချောင်း